ကားတွေကိုအရေးမကြိုခင်ဂျပန်မှာဘာတွေလုပ်သလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တဘာပတ်ဝန်းကျင်ကိုထိန်းသိမ်းမှုကဘာကြီးပူနွေးလာတာကိုကောက်ခဲ့ဖို့ကားတွေမှာပါတဲ့ဆွေးနွေးပစ္စည်းတွေကို reduce, reuse, recycle စတဲ့လုပ်ငန်းစဉ်၃ခုနဲ့ကားတွေကိုတန်ရေးမကြိုခင်ဂျပန်နိုင်ငံမှာဘယ်လိုလှုပ်ဆောင်ကြတယ်ဆိုတာကိုပြည်သူများသိရှိနိုင်ဖို့အတွက် MNTV သတင်းဖွဲ့ကအခုလိုတွားရောက်ရိုက်ကူးတင်ဆက်ပေးထားပါတယ်ခင်ဗျာ။ department အကြီးရဲ့အဲ့ရနေပြီးတော့ဟုတ်ကဲ့ပါကျွန်တော်တို့အခုရောက်ရှိနေတဲ့နေရာကတော့တိုကျိုမြို့ကနေကီလိုမီတာ30လောက်ဝေးတဲ့ Koki Industrial Zone ပဲဖြစ်ပါတယ်ဒီ Koki Industrial Zone ဟာ1990ခုနှစ်ကနေစတင်ပြောင်းခဲ့ပြီးတော့အခု2018ခုနှစ်အထိဆိုရင်နှစ်ပေါင်း41နှစ်တိုင်ရှိပြီဖြစ်ပါတယ်ဒီ area အကျယ်ဝန်းကတော့82.4 ကီလိုမီတာ square ရှိတယ်လို့2012ခုနှစ်စစ်တမ်းများအရသိရပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ရောက်ရှိနေတဲ့ Koki Industrial Zone ကကားနဲ့ပတ်သက်တဲ့အရေးမကြိုခင်အဆင့်ဆင့်ဘယ်လိုလှုပ်ဆောင်ပုံတွေကားတွေကပြန်လည်အသုံးပြုလို့ရတဲ့ပစ္စည်းတွေကိုဘယ်လိုခွဲခြားစိတ်ပြန်လောက်ကင်နေကြတယ်လဲဆိုတာလေ့လာမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီဇုံထဲမှာရှိတဲ့ကားတွေကိုအရေးမကြိုခင်မှာဘယ်လိုပြုလုပ်အဆင့်ဆင့်ပေါ့လေဘယ်လိုပြုလုပ်လှုပ်ဆောင်မှပတ်သက်ပြီးတော့ကျွန်တော်ဒီ 3R လို့အမည်ရှိတဲ့ကုမ္ပဏီကိုကျွန်တော်တို့နဲ့အတူလိုက်လေ့လာကြည့်အောင်နော်တကယ်ကိုဈေးကြီးတဲ့ကားတွေကြတယ်ဟုတ်ဈေးကြီးတယ်ဆိုရင်ဒီမှာလက်ခုစားပြန်ဝယ်တဲ့ဟာလည်းရှိတယ်ဒါလေးကြတော့လည်းဟိုကုမ္ပဏီတွေကကိုယ်ကချုပ်ထားတာဟုတ်သူတို့တိုက်လေကားဆိုရင်ကိုယ်စီရောက်ပါတယ်ဟုတ်ပါဟိုကြားရတဲ့ကိုခတ်တယ်နော်ခဏဟာဟိုဂျပန်ရဲ့နေဆိုရင်ဟိုဥပဒေက report မလုပ်လို့ရှိရင်ဒီဥပဒေနဲ့တော့ပေါ်လာမှာဟုတ်အဲ့လိုပဲဖြစ်တဲ့အတွက်ဘိုးအနေနဲ့ဒီမှာရှိနေတဲ့ကားတွေကိုအရေးမကြိုခင်ဖြုတ်ထုတ်ခွဲခြားတဲ့အပိုင်းတွေရဲ့လှုပ်ဆောင်မှုအဆင့်ဆင့်ရဲ့အဲ့ဒီပိုင်းတွေကမှဘယ်ပိုင်းတွေကအရေးကြီးဆုံးလဲဆိုတာကို Japan Domestic Part ရဲ့ manager ဖြစ်တဲ့ Mr. Ando Kazushito က MNTV ရဲ့မေးမြန်းမှုကိုပြောပြထားပါတယ်ကားကြီးရတော့သူ့ဟာနဲ့သူဒီကအပြောင်းလဲနေရှိတော့ဆိုတော့ကားသေးသေးလေးတွေကကားသေးသေးလေးတော့主にですね、僕のいるこの国内部品部というのはですね、日本国内のお客さんに向けて、部品を、販売する部署になっています。主にですね、やはり資源大国と言われている日本のですね、産業である車から一点でも多くね、リユースできる部品を外して、お客様に提供するといったのを心がけています。လက်ရှိအခြေအနေအရပေါ့နော်သူလက်ရှိလုပ်နေတာတော့ဂျပန် domestic လက်ရှိမှာသုံးတယ်ပေါ့နော်ပစ္စည်းတွေကို supply လုပ်နေတဲ့ဟာကသူအနေနဲ့ main အနေနဲ့လုပ်ပါတယ်ပေါ့နော်အဲဒီမှာမှသူလက်ရှိလုပ်နေတဲ့အပိုင်းမှာဆိုရင်တော့လက်ရှိဂျပန်နိုင်ငံမှာရှိကားပေါ့နော်ကားမှာရှိတဲ့ပစ္စည်းတွေကဒီပြန်သုံးလို့ရတဲ့ပစ္စည်းပေါ့ပြန်သုံးလို့ရတဲ့ပစ္စည်း reuse ပေါ့နော်reuse လုပ်လို့ရမယ့်ပစ္စည်းကိုတစ်ခုအစပေါ့နော်ပို့ပြီးတော့သုံးလို့ရအောင်ပေါ့နော်သူအနေနဲ့စူးစမ်းပြီးတော့ပစ္စည်းဖြုတ်တဲ့အပိုင်းပေါ့နော်အဲ့လိုမျိုးတွေရောသူလုပ်နေပါတယ်ဟုတ်ကဲ့
ဒီမှာတန်ရှင်းလုပ်ပြီးတော့ပြီးဆိုတဲ့ဟာနေစပြီးသူရှင်းပြပါမယ်နော်ဟုတ် はい洗いましたで、このライトまず、傷がここにねありますチェックしますこれはいကျွန်တော်တို့ဒါပထမဆုံးတန်ရှင်းလုပ်ပြီးတော့ပြီပေါ့နော်လုပ်ပြီးတော့ရင်ဒီမှာဆိုလို့ရှိရင်ဒါနည်းနည်းလေးဒီအစင်းလေးတစ်ခုပါတယ်ပေါ့နော်ဒီလောက်အစင်းလေးတွေပါတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်あと割れてないかですねこれ見て割れてないかを確認してであとここですねこの部分取り付けの部分か確認しますနောက်တစ်ခုကဒီမီလုံးကကွဲနေသလားမကွဲဘူးလားပေါ့နော်နောက်ပြီးတော့တစ်ခါဒီအတက်ကျိုးနေသလားမကျိုးဘူးလားဟောသူစစ်ပါတယ်တဲ့မြန်မာပြည်နဲ့ကွာဟချက်လေးတစ်ခုပေါ့နော်ကျွန်တော်မြန်မာပြည်ကအင်ဂျင်ဝယ်တဲ့အခါမှာ RFI အင်ဂျင်ဘယ်လောက်လဲဆိုတာမျိုးဝယ်လို့ရှိတယ် RFI အင်ဂျင်ဘယ်လောက်လဲဝယ်တဲ့အခါမှာအဲ့ RFI အင်ဂျင်ကကျွန်တော်တို့ဒီ domestic မှာရောင်းတဲ့အင်ဂျင်ဆိုရင်ကီလို3သိန်းအောက်မှာပဲရှိတယ်အများဆုံး3သိန်းထဲပေါ်ရင်မဖြုတ်တော့တော့ပြင်မဲ့ကျွန်တော်တို့ကဒီ export မှာရှိတဲ့အင်ဂျင်ကီလို2သိန်းလဲပြည့်ထားတယ်အဲ့ဒါတွေကမြန်မာပြည်မှာဈေးချိုမြန်မာပြည်တွေမဟုတ်ဘူးဒီကျွန်တော်တို့ဂျပန်ကနေတွားတဲ့အခါမှာဈေးချိုနဲ့ဝယ်သားတွေကအဲ့ဒါဒါပေမဲ့ဈေးနှုန်းကြတော့ဒီကဒိတ်ကြီးတယ်လုပ်ပေမဲ့ကီလို3သိန်းလောက်နဲ့ဒီကဖြုတ်3သိန်းအောက်မှာပဲရှိတယ်အဲ့လိုမျိုးနဲ့ပဲဖြုတ်တာဖြစ်တဲ့အတွက်ကျွန်တော်တို့အကြံပေးနေတာကတော့အင်ဂျင်ဝယ်လို့ရှိရင်လည်းမြန်မာပြည်ကပြည်သူတွေအနေနဲ့ပေါ့နော်အင်ဂျင်ဝယ်လို့ရှိရင်လည်းကျွန်တော်တို့ကဈေးချိုတာဆိုတဲ့အခါလို့ရှိရင်ကီလိုမီတာဘယ်လောက်တုံးဆိုတဲ့ဟာကိုသိတဲ့အင်ဂျင်မျိုးကီလိုမီတာဘယ်လောက်သုံးထားတုံးဆိုတဲ့ဟာနဲ့ဝယ်တင်ပါတယ်ပေါ့ကျွန်တော်အဲ့လောက်ကြံပေးတယ်ဂျပန်မှာလည်းအရင်တုန်းကမလိုတဲ့ကားတွေကိုတောင်ပေါ်ဒေသတွေမှာဒီတိုင်းစွန့်ပစ်ခဲ့တာတွေရှိတာကြောင့်2005ခုနှစ်ကနေစပြီးကား recycle rule ကိုချမှတ်ခဲ့ပြီးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ဒီလိုကား recycle လုပ်တာကိုမြန်မာပြည်မှာရှိစေချင်တာကိုလာရောက်လောက်ကင်ချင်တာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွားရောက်လေ့လာနေတဲ့ 3 year corporation ရဲ့ president ဖြစ်တဲ့ Mr. Miyanaga Yasunobu ကအခုလိုပြောပြထားပါတယ်使わなくなった自動車というのはその山の中に捨てるとか、ね、人の見つからないところに埋めてしまうとかいうことがနံပါတ်1အခုဒီဂျပန်မှာလည်းမဟုတ်ဘူးဒီကမ္ဘာပေါ်မှာပေါ့နော်ဒီအနှစ်20အနှစ်2000ပေါ့အခုဒီလက်ရှိ2000ဘယ်နှစ်ခုနှစ်ပေါ့နော်2000ကျော်တဲ့အထိဒီကားတွေကိုမလိုတဲ့ကားတွေကိုဟလာတောင်ပေါ်မှာလွှတ်ပစ်ခဲ့တယ်လို့အဲ့လိုမျိုးတွေကလက်ရှိရှိနေပါတယ်ပေါ့နော်ရှိနေတာဟိုမှအခုဂျပန်နိုင်ငံအစိုးရကနေပြီးတော့လုပ်လိုက်တာက2005နှစ်5ခုနှစ်2005ဂျာမအခုတော့ဒီ recycle ဂျီရိုဟိုပေါ့နော်ဒီကား recycle rule ပေါ့နော်အဲ့ဒီဟာကအခုတို့ထွက်လာတယ်ထွက်လာပြီးတော့မှမေကာကနေပြီးကောင်းဆောင်ပြီးတော့ပေါ့နော်ဒီလိုကားတွေကိုဒီလိုကြီးလွှင့်ပစ်တယ်ဆိုရင်ပတ်ဝန်းကျင်တက်လည်းမကောင်းဘူးပေါ့မကောင်းတဲ့အတွက်အခုတို့အခုကုမ္ပဏီလိုမျိုးပေါ့နော်တတိယလိုကုမ္ပဏီလိုမျိုးပဲဟိုအဲ့လိုမျိုးလုပ်တဲ့ကုမ္ပဏီတွေလည်းထွက်လာတယ်ပေါ့အဲ့2005မှာဒီမှာလည်းလှုပ်လာတယ်ပေါ့နော်အဲ့ဒါကြောင့်မလို့အခုမြန်မာပြည်ကိုလှုပ်ချင်တယ်ဆိုတဲ့အဖြေကိုတော့ပြောလိုက်တယ်ဒါပေမဲ့မြန်မာပြည်အစိုးရဒီတက်ဆိုင်ရာဝန်ကြီးဌာနကနေပြီးတော့ပေါ့အဲ့လိုမျိုးစိတ်နဲ့ပေါ့နော်တကယ်ကိုယ်နိုင်ငံမှာလည်းဒီလိုကားတွေလွှင့်ပစ်မယ်ဆိုတဲ့ဟာမျိုးမပြတ်အောင်ပေါ့နော်ဆိုတဲ့စိတ်နဲ့လှုပ်ချင်တယ်ဆိုတဲ့ဥပဒေမျိုးမြန်မာပြည်အစိုးရနိုင်ငံတော်အစိုးရကနေပြီးတော့ဆောင်ရွက်ပေးမယ်ဆိုရင်ဒီကိုတို့ဒီဂျပန်နိုင်ငံအခုကိုတို့ကုမ္ပဏီတွေနဲ့လည်းအရန်ကိုစိတ်ဝင်စားဒီလုပ်ငန်းမျိုးကိုလုပ်သွားချင်ပါတယ်そういう認識を持っていろんな法律を作ってもらわないとこれはなかなか進出できないっていうのはでもぜひやってみたいကျွန်တော်ရောက်ရှိနေတဲ့နေရာကတော့ကားတွေတဲကနေအသုံးပြုရတဲ့ပစ္စည်းတွေအရာအလုံးကိုဖြုတ်ပြီးတော့နောက်ဆုံးကျန်တဲ့ကားဘော်တွေကိုထုချေဖျက်ဆီးရတဲ့နေရာလို့ကျွန်တော်သိရပါတယ်ဒီနေရာမှာကားတွေကိုဘယ်လိုထုချေဖျက်ဆီးလိုက်လဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့နဲ့အတူတူလေ့လာကြည့်အောင်
ပြောရတော့ပြောရအောင်